မြန်မာနိုင်ငံတော်ပေါ်ဟိုပန်ကယခုမေလ22ရက်နေ့အထိနိုင်ငံเจ้าငွေဈေးပြိုင်လေလံနဲ့အမေရိကန်ဒေါ်လာ23တန်းအထိထောက်ရောင်းထားပြီးဖြစ်တယ်လို့သိရပါတယ်။နောက်ဆုံးရောင်းချခဲ့တာကယမန်နေ့မေလ20ရက်နေ့ကဖြစ်ပြီးကန်ဒေါ်လာ3တန်းရောင်းချခဲ့ကဆိုပါနိုင်ငံเจ้าငွေဈေးပြိုင်လေလံအတွက်ပြည်မြောက်ငွေလဲလင်တော့ကကန်တဒေါ်လာကို1653ကျပ်ဖြစ်တယ်လို့ဗဟိုပန်ကထုတ်ပြန်ထားတဲ့စာရင်းတွေမှာဖော်ပြထားပါတယ်။မေလ22ရက်နေ့ကဗဟိုပန်ကရောင်းချခဲ့တဲ့ကန်ဒေါ်လာ6တန်းကိုငွေလဲကောင်တာ Money Changer တွေကတစ်စစ်အများပြည်သူတန်းစတင်ရောင်းချခဲ့ပြီးနောက်ကျပ်1930ဝန်းကျင်ရောက်ရှိခဲ့တဲ့ကန်တဒေါ်လာတန်ဖိုးဟာယခုခါမှာတော့ကျပ်1680ကိုရောက်ရှိတွားပြီလည်းဖြစ်ပါတယ်။ကန်ဒေါ်လာတန်ဖိုးမြင့်တက်လာချိန်ဗဟိုပန်နေနဲ့ကျပ်ငွေလိုအပ်ချက်ကိုပြည့်မီနိုင်အောင်ရောင်းချခြင်းမျိုးဖြစ်နိုင်ပြီးတစ်ဖက်ကလည်းဒေါ်လာဈေးကွက်ကိုထိန်းသိမ်းလိုခြင်းဖြစ်ကြောင်းဈေးကွက်စောက်ကြည့်သူချို့ကတုံ့တက်ထားကြပါတယ်။ရေရှည်မှာပြန်တက်လာဖို့ရှိနိုင်တယ်လို့ထင်ရပြီးကျပ်ငွေတန်ဖိုးကျဆင်းလာတာနဲ့အမျှဒေါ်လာလက်ဝယ်ကင်ထားသူတွေမြတ်လာမယ်လို့ထင်ရကြောင်းပြောဆိုကြပါတယ်။ဗဟိုပန်အနေနဲ့ကလည်း၎င်းတို့ရဲ့နိုင်ငံเจ้าငွေလုပ်ငန်းရည်ရွယ်ချက်တွေဖြစ်တဲ့ကာလတိုတွေနိုင်ငံเจ้าငွေလဲလင်တော့အသက်ကြကြီးမားခြင်းကိုရော့နေစေဖို့နဲ့နိုင်ငံတို့ရဲ့နိုင်ငံသားတုံးငွေတည်တဲ့အရံငွေဖြည့်တင်းဖို့အတွက်နိုင်ငံเจ้าငွေဈေးပြိုင်လေလံကိုဆောင်ရွက်နေခြင်းဖြစ်တယ်လို့သိရပါတယ်။ယနေ့အထိငွေလဲကောင်တာ Money Changer တွေဟာမြန်မာနိုင်ငံကထုတ်ပေးထားတဲ့ American Dollar တွေကိုတဒေါ်လာ1635ကျပ်ဖြင့်ပြန်လည်ရောင်းချလျက်ရှိပြီးဥရလူစနစ်နဲ့လူတဦးကိုဒေါ်လာ1000ထိရောင်းချပေးနေတယ်လို့သိရပါတယ်။မေလ23ရက်နေ့ကစတင်ပြီးဒေါ်လာတွေကိုငွေလဲကောင်တာတွေကဇက်တိုက်ရောင်းချခဲ့မှုကြောင့်ဒေါ်လာဈေးတွေကလည်းကျဆင်းသွားခဲ့တယ်လို့အခောက်ဆွေဈေးကလည်းစံချိန်တင်မြင့်တက်ခဲ့တဲ့ကျပ်18သိန်းကနေမေလ23ရက်နေ့မှာတော့ကျပ်15သိန်း9000ကျော်ကိုကျဆင်းလာခဲ့တယ်လို့ရန်ကုန်တိုင်းဆွေလုပ်ငန်းရှင်အတင်းရဲ့အချက်လက်တွေကသိရပါတယ်။